ရိကနေကြတဲ့ဂျပန်ဝင်ကြီးမိုက်ပွန်ပီယိုဟာဝင်ကြီးချုပ်ရှင်းโซဝါဖိနဲ့တခြားဂျပန်အစိုးရအရာရှိတွေနဲ့တွေ့ဆုံဆွေးနွေးတာဖို့အော်တိုဘာလာ7ရက်နေ့ကတိုဂျိုမြို့ကိုရောက်ရှိလာခဲ့လို့သိရပါတယ်။ပွန်ပီယိုအနေနဲ့မြောက်ကိုရီးယားရဲ့နျူကလီးယားပြဿနာနဲ့ပတ်သက်ပြီးကင်ဂျိုဝါနဲ့ဆွေးနွေးမှုတွေပြုလုပ်ဖို့ပုံရံကိုစက်တောက်ချင်မှတွားရောက်ခင်မှာပဲတိုဂျိုမြို့ကိုရောက်ရှိလာခဲ့တာပဲဖြစ်ပါတယ်။အမေရိကန်ကလည်းလီချောင်းဟီးနဲ့ထွားခွာလာခဲ့တဲ့ခေဇင်တွေမှာပွန်ပီယိုက သမိုင်းကြောင်းအရယန္တူတွေဖြစ်ခဲ့တဲ့နှစ်နိုင်ငံကြားယုံကြည်မှုအခိုင်အမာရရှိအောင်လို့ဆောင်ပြီးငင်းချင်းရေးစီကိုတဆင်ချင်းဥတီတော်ဖို့ရည်ရွယ်ကြောင်းပြောဆိုခဲ့ပါဗါးဒါပြင်အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်တို့ကြားမှာဒုတိယအကြိမ်ထိပ်သီးဆွေးနွေးပွဲကျင်းပနိုင်မယ်နေရည်နဲ့နေရာနဲ့ပတ်သက်ပြီးတော့လေရေဘူးရအဖျင်းသဘောတူညီချက်အရှိနိုင်ဖို့မျှော်လင့်ထားတယ်လို့လည်းသူကပြောပါတယ်ထရန့်ကဂျင်တို့ဟာပြီးခဲ့တဲ့ဆွန်လကသူတို့နှစ်ဦးရဲ့ပထမဆုံးထိပ်သီးဆွေးနွေးပွဲကိုစင်ကာပူနိုင်ငံမှာကျင်းပပြုလုပ်ခဲ့ပြီးပြေဖြစ်ပါတယ် ကိုရီးယားကျောင်းရဲ့မာနျူကလ িয়ার လနဲ့ပြည်သိရင်တူရမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအံကကတိကိုပြထားပေမယ့်လေအားရှဒေတာမှာအမေရိကန်ရဲ့အကြီးမားမားဖြစ်တဲ့ဂျပန်နိုင်ငံကရောမြောက်ကိုရီးယားကိုကြောက်မက်ဖွယ်ချင်းချမှုဖြစ်ရှုမြင်ထားစေဖြစ်တယ်လို့သိရပါဗာ။ဒါကြောင့်လဲဂျပန်နိုင်ငံကဒုံးဂျီထိပူးတွေကိုကောင်းငင်မာနဲ့ရှာပွဲပစ်ချနိုင်စွမ်းရှိတယ်။ Aegis Ashore ပဲ့ထင်းဒုံးဂျီကာဝေးစနစ်နဲ့အားဖြစ်တယ်မှုချိန်မြင့်လောက်ဆောင်လည်းရှိတယ်လို့သိရပါဗာ။